သာသနာတော်နှစ်2550ခုနှစ်ကောဇာတက္ကရာ1385ခုနှစ်ဥရုပတန္တမိုးဥတုမိုးတွင်ကာလတော်သလင်းလာဇန်တရက်2013ခုနှစ်ကိုလပိုင်းစက်တင်ဘာလ9ရက်ကြာတာပရိနိညတွင်ရန်ကုန်တိုင်းစမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သိရီမင်္ဂလာလံကံမြင့်ကျောင်းတိုက်ဓမ္မယုံတော်မြတ်ကြီးအတွင်ဆင်ရင်ကျင်းပတဲ့ဓမ္မတပင်ယနေ့တရားဝဲမှတ်ဒီအလူရှင်တွေကတကုံမြို့နယ်လမ်းပြဘုရားလမ်း United ကွန်ဒိုအမှတ်39မှာနေတဲ့ကိုဝင်းထေမဆန္ဒာတာမြတ်ဘုံခန့်သမီးမြတ်ကြာပြူမိသားစုတို့ကမတ္တိလူတန်းလို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုနမိုးထားလေးရှိကြတယ်သူတော်ကောင်းအပေါင်းတို့စုပေါင်းစီရင်ကျင့်ပပြုလုပ်တဲ့ဓမ္မဒါနတရားအလူအမတဒါနမြတ်နိဗ္ဗာန်အလူဝဲကြီး၌ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ9ရပ်တို့တွင်ခောတကနိကေနိတိပကရဏပါဠိတော်အထာကထာယုတ်တိဟာရဝိပင်ကဝတ်မှလာတဲ့လှည့်စားမိပါပြီဟုတ်လားလှည့်စားမိပါပြီအပိုင်းလေးဟောကြားနာကြရအောင်ဒီတရားတော်မြတ်ကြီးကဘုန်းတော်ဒီမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဖြစ်လေသောကြောင့်တရားတော်ကိုမဟောသိမိမနာသိမိမှာတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိမ့်တွေကသုံးလောကထွတ်ထားသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတအစချီတဲ့မဟာဗနာမဘုရားရှိခိုးကြီးနဲ့၃ချိန်၃ခေါက်ယူသည်လေးမြတ်စွာလက်အုပ်ချီမိုးရှိခိုးလိုက်ကြပါအောင်စို့နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသာမေတ္တာယနာမုခေနရာဂောဝင်စီတိကရုဏာယနာမုခေနကရုဏာယနာပတိရူပေနသောကောဝင်စီတိမုဒိတာဝိဟာရပတိရူပကေနဘဟာသောဝင်စီတိဥပိ္ပခဝိဟာရပတိရူပကေနကုတလေတုဓမေတုနေခိတသန္တတောဝင်စီတိမြန်မာလူပြောရင်တော့ကိုယ်အတွင်းတဏ္ဍာမှာကိုကိလေသာတွေကလှည့်စားတာခံနေရတဲ့အချက်တွေမေတ္တာရောင်ဆောင်ပြီးတော့မေတ္တာရှိသလိုလိုနဲ့ရာဂဝင်တတ်တယ်တဏှာပေါ့လေရာဂဝင်တတ်တယ်လှည့်စားတာအဲ့ဒီလိုပဲကရုဏာရောင်ကရုဏာရှိတဲ့ရောင်ရောင်နဲ့တောကဖြစ်တယ်တောကလဲစားတာမုဒိတံဝမ်းမြောက်ဝမ်းသာကိုယ်စိတ်ကဝမ်းမြောက်ဝမ်းသာစိတ်လေးရှိမုဒိတံလေးရှိပြီးဝမ်းမြောက်ဝမ်းသာနေသလိုလိုနဲ့ဘာဟာတလို့ခေါ်တယ်ဟာတလို့ခေါ်တယ်ရေမုန်းမှုကလဲစားတာဒါတရက်တစ်မျိုးဟောခဲ့တာပေါ့လေခဏတော့ဥပိ္ပခာဟောရမှာမေတ္တာရေချမ်းပဲဖြန်းတိခာတဏှာရာကပေါ်ထလက်ညာကရုဏာကတဏှာကျင်တာတောကကဒေါသကတောကဟန်ဆောင်ရှာဘာဟတသဘောရေမောခုံမီမုဒိတာလျောက်ဝမ်းမြောက်တဲ့တည်းဥပိ္ပခာစာအပြင်းသမားကြောင်းဝင်နိခိတစိတ်ချလိမ်ဟံမင်းလို့တို့သည်ပြန်ပေါ်လာတယ်မဟောတာချာလားအနည်း20ကျော်နေခုမှပြန်ပေါ်လာလိခဗျာလေဥပိ္ပခာအစာဘသူဝင်တတ်လဲဆိုတော့အပြင်းကုသလေတုဓမေတုနေခိတသန္တတံကုသလေတုကုသိုလ်ဖြစ်ကုန်သောဓမေတုတရားတို့၌တရားတို့ပြောတဲ့အခါမှာကုသိုလ်အလုပ်လဲကုသိုလ်တရားကုသိုလ်အပြောလဲကုသိုလ်တရား
ကုသိုလ်စိတ်ကူးလေကုသိုလ်တရားတနည်းပြောပါဆိုရင်ကုသလဓမ္မလို့ခေါ်တဲ့အပြစ်ကင်းပြီးချမ်းသာတဲ့အကျိုးပေးမဲ့ဓမ္မကုသလေသူဓမေသူနိခိတ္တသန္တတာနိခိတ္တဆိုချထားလွတ်ထားလိုက်တော့တာခိပချပြစ်ထားလိုက်တာတော်ပါပြီကွာလို့ဖြစ်တဲ့သန္တာကုသိုလ်နဲ့ပတ်သက်ပြီးတော့ဘာလုပ်ချင်ဘာပြောချင်ဘာစိတ်ကူးချင်စိတ်မှာမရှိတော့တာတဲ့အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ဥပေက္ခဒီနေရာမှာဥပေက္ခဆိုတဲ့နေရာမှာမေတ္တာကရုဏာမုဒိတာဥပေက္ခကိုပြောရင်ဒီဥပေက္ခကဗြဟ္မစရိယဥပေက္ခမေတ္တာကရုဏာမုဒိတာဥပေက္ခဆိုတာဗြဟ္မဝိဟာရဥပေက္ခလို့ခေါ်တယ်ဗြဟ္မစရိယဥပေက္ခလို့ခေါ်တယ်ဗြဟ္မစရိယအကျင့်တနည်းပြောပါဆိုရင်ဗြဟ္မာတို့ဤနေခြင်းကဲ့သို့သောကောင်းမြတ်တဲ့ဝိဟာရနေခြင်းအကျင့်အဲ့ဒီဥပေက္ခလိုလိုနဲ့ဘာဥပေက္ခဝင်သွားတော့ဆိုပြင်းတဲ့ဥပေက္ခဝင်သွားနိခိတ္တသန္တာကလည်းဥပေက္ခပဲဗြဟ္မဝိဟာရဥပေက္ခကလည်းဥပေက္ခပဲဒီမှာဘုရားရှင်ကိုရောမြတ်ကြီးနှုတ်တော်ကပြောထားတာရှိတယ်ဥပေက္ခတဲ့2မျိုးရှိတယ်ခဏမျိုး2မျိုးတဲ့ဒေဝိတ္တပဓမ္မာအဒေဝိတ္တပဓမ္မာဥပေက္ခမိဝဲရမယ့်ဥပေက္ခရှိတယ်လို့မမိဝဲရမယ့်ဥပေက္ခလည်းရှိတယ်မိဝဲရမယ့်ဥပေက္ခကဘာလဲလို့မေးမမိဝဲရတာစပါမမိဝဲရမယ့်ဥပေက္ခကဘာလဲဆိုရင်အကုသိုလ်ဖြစ်တဲ့ဥပေက္ခမိဝဲရမယ့်ဥပေက္ခကဘာလဲဆိုရင်ကုသိုလ်ဖြစ်မဲ့ဥပေက္ခဥပေက္ခဘယ်နှမျိုးရှိအရင်ဒီလူတွေသိထားတာဘယ်နှမျိုးဟမ်3မျိုး4မျိုး5မျိုး6မျိုး9မျိုး10မျိုး9မျိုး10မျိုးမှမသိဘူးလားမသိတာကောင်းတယ်သိနေရှုပ်လို့မှတကယ်တမ်းကျတော့ဥပေက္ခ10မျိုးရှိတာဘယ်နှမျိုးအဲ့ဒီတစ်မျိုးကိုတညာဟောလို့ကတော့ဒီဝန်စနာတော့ပြီးတော့မှာမဟုတ်ဟောရမလားတစ်မျိုးစီဟောရမလားဟောပါဘူးအဓိကတော့ဒီဝန်စနာဟောရတာတကယ်လေကိုယ်စိတ်ကိုသူများကကိုယ်ကိုလိန်လို့ညာလို့ကိုယ်ခံလိုက်ရတာကတခါလေးမြတ်တယ်ဟုတ်လားတခါတလေသူများကိုလိန်နေညာတယ်ကိုမသိဘူးလားသိတော့နင်ကလိန်တာပါနင်ကညာတာပါလို့ပြန်ပြောစရာကိုမလိုဘူးအေးအေးဆေးဆေးဘာလို့လဲအလိန်ညာခံလိုက်ရတာရှိလားဟမ်မရှိပါဘူးလို့ပြီးတော့လိန်နေမှန်းသိလို့လိန်ညာနေမှန်းသိလို့လိန်ညာခံရတာရဲ့မသိဘဲနဲ့ခံရပြီးမှလိန်ညာသွားမှန်းသိတာရဲ့ဘယ်ဟာခံရခဲ့နောက်မှလိန်ညာမှန်းသိတာရဲ့လိန်ညာနေမှစိုးရိမ်ကြတဲ့သိတာရဲ့ဘယ်ဟာခံရခဲ့ဒီနောက်မှသိတာကောင်းတော့ပဲစိုးရိမ်ကြတဲ့သိတယ်ဒီလူလိန်မှန်းသိတယ်ဒီလူညာမှန်းသိတယ်ဘာဖြစ်လဲသူလိန်ရင်လိန်ပေါ့သူညာချင်းညာပေါ့ရှင်ဖျားအဲ့ဒါကြောင့်မို့အဲ့လိုလေးရှိလို့ဖျားဝတ္ထုဘလောက်အေးဗန်လေးတွဲပြီးပါဖျားအေးလွှဲပြီးလိုက်တာပဲဘာဖြစ်တော့လိန်မှန်းသိတာပဲညာမှန်းသိတာပဲအလိန်အညာခံလိုက်ရတာသူများလိန်ကညာတာခံလိုက်ရတာကိုအရတာကိုခံရဖို့အေးကိုယ့်ကိုစဉ်းစားအေးဒီစိတ်ဒီကွာတာပေါ့နော်စိတ်ဒီနော်ခဏပဲ MRTV ဖုန်းမှာအတန်တခုတော့တွင်းနေဒီစကားအတက်ပညာပေါ့စကားပြောသင်တန်းလို့အဲ့လိုတော့မလုပ်ပါနဲ့လို့စကားအတက်ပညာလို့လုပ်ပါစကားကအတက်ပညာရှိရတယ်စကားပြောစကားဟောစကားတန်စကားဟန်စကားမှန်စကားထန်စကားအဆန်အဓိပ္ပာယ်ကြီးအများကြီးပဲစကားမှာအဲ့ဒါလေးသွားပြီးတော့နည်းနည်းဟိုဆန်းတိတုံမှာတခါမှလည်းမလုပ်ပေါအောင်သွားလာမယ်မီဒီယာထိုးပြီးကလောက်ဟာအကြိုက်တယ်လို့သာပဲ
အဲ့မှာစကားပြောသင်တန်းလေးသူတို့ပြောသလိုပေါ့စကားအတတ်ပညာနဲ့ပတ်သက်ပြီးတော့ပြီးခြင်းတဲ့အခါမှာဒီစကားပြောတဲ့အတတ်ပညာဟာတကယ်အရေးကြီးလာပြီရှေးကလည်းအရေးကြီးပါလေအခုလည်းအရေးကြီးပါလေနောက်လည်းအရေးကြီးဦးမှာပဲဒါပေမဲ့ဒုများနိုင်ငံကြတော့ဒီတဲ့နိုင်ငံတွေလည်းတူတူပါပဲဒုများနိုင်ငံကြတော့ဆောင်းပုံလေးထွက်လိုက်တယ်လေအပြောကရွှေမန်းအကရွှေမန်းကအပြောလည်းကောင်းပါတယ်အကလည်းကောင်းပါတယ်အတန်လည်းကောင်းပါတယ်အဲ့ဒီအပြောကတော့ရွှေမန်းကြည့်ဘူးရင်ရွှေမန်းတဲ့မောင်ကြည့်ဘူးရင်သိတယ်မျက်စိလေးမိတ်နားထောင်နေရရင်ကိုအရသာရှိတာဒီအမှန်နားထောင်ရုံနဲ့စိတ်ဆိုးလို့ပြောတာလားသဘောကျလို့ပြောတာလားအာရည်စရာအကုန်ပါတယ်ဒါမလို့ခက်တာကအပြောကရွှေမန်းအကကချိုးမိုင်းဆိုပါဇက်နဲ့ဒီမဲ့သူများတွေကိုညာစားတဲ့လူတွေကပေါ်လာတော့အဲ့ဒီစကားကြီးကသုံးလိုက်ကြတာအပြောကတော့ရွှေမန်းအကတော့ချိုးမိုင်းဆိုတော့ဒီအပြောကောင်းရင်ကိုပဲလူလိမ်လူညာကြီးလို့ဖြည့်လို့မလူတွေကပြောတော့သူတို့ကစိတ်ဖြောက်နေပါလေစိတ်ဖြောက်ရင်နှုတ်ချိုလားနှုတ်တိုးလားစိတ်ဖြောက်ပြီးချိုတဲ့လူတွေတပုံကြီးပါအဲ့ဒီမှာနေစကားပြောတဲ့အတတ်ပညာစကားအတတ်ပညာလေအကုန်လုံးလေ့လာတဲ့လူနေသွားရှားသွားပြီနည်းနည်းတော့ထည့်ပြောမိပါတယ်ဟုတ်တယ်ကိုမျိုးလင်းရနှစ်ယောက်ရံဖြစ်တာလည်းဘာဖြစ်လို့စကားကြောင့်တိုင်းပြည်နှစ်ပြည်ရံဖြစ်တာလေစကားကြောင့်ဒါမြင်လင်းရနှစ်ယောက်ရံဖြစ်လို့စကားကြောင့်ရံဖြစ်တယ်ဆိုရင်ပြန်တက်အောင်ဘယ်လိုလုပ်အောင်အဲ့လိုလားတိုင်းပြည်နှစ်ပြည်ပဲဒါပဲစကားပြောတတ်ဖို့အရေးကြီးတယ်ဒါပေမဲ့စကားနဲ့ပဲမှာဘာပါသွားတော့ဆိုတော့အပြောကောင်းတဲ့သူကပဲလူလိမ်ကြီးလို့လူညာကြီးလို့အဲ့လိုမဟုတ်သူများကိုလှည့်စားဖို့ရအတွက်မူသားပြောဖို့ရအတွက်စကားပြောတတ်တာဟာအဲ့ဒါအတတ်ပညာဆိုမကောင်းတဲ့ဟာကြီးဖြစ်သွားတယ်ဟုတ်လားအဲ့ဒါလိုမျိုးလာသူများလာညာခြင်းညာမညာခြင်းတွေကိုယ်စိတ်ကိုမညာဖို့အရေးကြီးတာလူစရာရှိရင်လူလိုက်ပါလူစရာမရှိရင်ဟုတ်လို့ဟဲလာလူခံတဲ့ညာမှန်းသိရင်လူရများလားမလူရများလားတော်ပြီလူကိုမလူတော့ဘူးတော့ကုသလေသူဓမ္မေသူနိခိတသန္တတာကိုရမဲ့ကုသိုလ်လေးကိုဘာလုပ်လိုက်တာပေချပြလိုက်တာတဲ့ငါတို့ကတော့ညာတဲ့သူနဲ့ပေါင်းကိုမပေါင်းတာလားကုသိုလ်မလုပ်လိုက်တာလားအဲ့ဒါဥပိ္ပခာဘာဥပိ္ပခာလဲဆိုအကုသိုလ်ဖြစ်မဲ့ဥပိ္ပခာကြီးဖြစ်ဘူးလားညာရကသူ့အလုပ်လူရကကို့အလုပ်လိန်နာကသူ့အလုပ်ပေးတာဟာကို့လိုကုသလေသူဓမ္မေသူပက္ခသန္တတာတကယ်ကိုကုသိုလ်ကိုချီးမြှောက်ပြီးလုပ်ချင်တဲ့သူကတော့သူလိန်နာကိုယ့်အတွက်ကုသိုလ်ပေးဖို့သူညာတာကိုယ့်အတွက်ကုသိုလ်ရဖို့တဲ့ရဖို့ကုသိုလ်ရဖို့သူလုပ်နေသမျှကိုယ်ဘာလုပ်လဲကုသိုလ်ရကုသိုလ်လေးကိုတန်ဂယုဆိုင်လိုက်ကြဇမ်းမှာဘာကိုဂယုဆိုင်ရကုသိုလ်သာဂယုဆိုင်လိမ်မှန်းသိပေးရလေးအရသာရှိလေးညာမှန်းသိပေးရလေးအရသာရှိလေးလိမ်ညာခံရလို့အရသာရှိတာလားကုသိုလ်ကိုချမပြစ်လို့လားကုသိုလ်ကိုချမပြဘာကိုဥပိ္ပခာပြုလိုက်တာလေလိမ်နာကိုဥပိ္ပခာပြုလိုက်ပါသည်ညာတာကိုဥပိ္ပခာပြုလိုက်ပါသည်ကြုံရတဲ့အာယုံကိုရှုပ်သွားလားအဲ့ဒါကြတော့ဘယ်ရှုပ်မှတော့ရှင်းအောင်ဟောတာတတ်တော်ရှင်းအောင်မဟောတတ်တော့လိမ်တဲ့သူကိုလည်းခေါင်းနဲ့မထည့်တော့ညာတဲ့သူကိုလည်းခေါင်းနဲ့မထည့်တော့တပ်ဘိတတ္တကမ္မတတာသူကလည်းသူကလိမ်နာသူ့လို့ညာတာသူ့လို့ဟုတ်လားဒီဥပိ္ပခာလေးဒီဥပိ္ပခာဝိဟာရပฏิရူပကေနဥပိ္ပခာဝိဟာရပฏิရူပေနကုသလေသူဓမေသူနိခိတသန္နတာဝင်စီတိကုသိုလ်ကိုလုံးမဲ့ကုသိုလ်ဖြစ်မဲ့ကုသိုလ်ပြောမဲ့စိတ်ဆန္ဒတွေအကုန်လုံးပါဖြစ်လိုက်မရှိတော့ဘူးကုသိုလ်နဲ့ပတ်သက်ပြီးချပြလိုက်တာပယ်ပြလိုက်တာအဲ့ဒါလေဥပိ္ပခာပဲအဲ့ဒါကအပိဝိတ္တဗမမီဝဲသိတဲ့ဥပိ္ပခာဒီဘက်ကဥပိ္ပခာကြတော့
Kama tengah tama deti nyane shimbiro tulu dah tukang ni tunya dah tukang ni oh paulam ni now anya kham biro lu mula melu lah ha nene bawa dah yi ji le ubekha do ubekha be ba ko ubekha piu da le lu ko ubekha piu ya ma la kudo ko ubekha piu ya ma la ai tha yong ye anai tha yong ye jung ya ya le gong ji karuna ka anai tha yong ko twai bi dukkita tattwa mudita ka ai tha yong ko twai bi dukkita tattwa meetta ja do anai tha yong dukkita tattwa yo ai tha yong dukkita tattwa yo twai bi meetta karuna mudita soda di ai tha yong anai tha yong dukkita tattwa di the ma ne matcha le ni da zan lo pyo yin no pathama zan dutiya zan tatiya zan me shi ne di Saruddha zanရောက်ချင်းရင်ဥပိ္ခာယမသရုဒ္ဓဇံရောက်ပြီတတိပြောရင်ပိစကနီးနဲ့ဆိုရင်ပိစမဇံရောက်ချင်းရင်ဥပိ္ခာရောက်မှရောက်တယ်အဲ့ဒီဥပိ္ခာရဲ့အခြေခံအစကဘာလဲတပ္ပိတ္တကမ္မတကဒုက္ခနဲ့သူပဲဒုက္ခနဲ့သူပဲဆိုတာလေးပဲအမှန်ဒီဥပိ္ခာကကိုယ်အသာပြောနေတာပါနော်တတ္တဝါတိုင်းဟာဒုက္ခနဲ့သူဆိုတာမဟုတ်လားဟုတ်လားကိုမသိလဲဒုက္ခနဲ့သူပဲကိုသိလဲပဲဒုက္ခနဲ့သူပဲမေတ္တာလို့ဟိမေတ္တာလို့ကရုဏာလို့မုဒိတာလို့ကိုဝန္တမပဲသူကအစဉ်ပြေမလို့သွားပြီးဘာသာပဲရောက်သွားကိုကတဏှာမပဲသူကဒီဒုက္ခကြီးနဲ့အမလီလွတ်တော့မလို့ကိုကမေတ္တာထားမှပဲလွတ်တော့မလို့တကယ်တမ်းကျတော့တပ္ပိတ္တကမ္မတကပဲဒုက္ခနဲ့သူပဲဟုတ်လားဒီကွယ်တူလဲအဲ့ဒါလေးနားနေကြတာနဲ့တရားဘလို့မှနှလုံးမသွင်းခဲ့ဒီပကြမှာနော်ဒီဥပမာလေးကောင်းတာနော်ဟုတ်တယ်မလားသူများလိန်နာညာတာသူ့အလုပ်ကိုလူလားကိုအလုပ်အဲ့ဒီအချိန်မှာနင်းလိန်နာညာတာငါသိတယ်ဆိုပြီးတော့ပြောကြည့်လိုက်ညံလားမာနလားဟုတ်ကလားညံလားမာနလားမလိဒီလောက်ကတော့ငါသိတယ်နင်တို့ထက်လေလို့ဟုတ်ပါဘူးငါလာညာမနေနဲ့ငါလာလိမ့်မနေအမလီဒါမျိုးတွေငါရိုးနေပြီဆိုကိုကပဲညာဘူးသလိုလို့အော်ဒီဥပမာလေးကောင်းလိုက်တော့နော်အဲ့ဒါဆိုရှင်းသေဝိတ္တပဥပိ္ပခာယေအသေဝိတ္တပဥပိ္ပခာယေမမီဝဲတိုက်တဲ့အကုသိုလ်ဥပိ္ပခာမိဝဲတိုက်တဲ့ကုသိုလ်ဥပိ္ပခာအဲ့ဒီကုသိုလ်နဲ့အကုသိုလ်ဥပိ္ပခာတွေကိုဘုန်းတော်ကြီးမြတ်စွာဘုရားကဥပိ္ပခာအနေနဲ့10မျိုးဟောတော်မူပြန်သည်စလိဥပိ္ပခာတဲ့မှန်ပါပါဇမဝိဟာရဥပိ္ပခာတဲ့ညာကြီးပါပဲမဟောမနေပါနဲ့တော့ဟောအောင်မလားဟမ်ဟောမှာစလိဥပိ္ပခာရဲ့ဇမဝိဟာရဥပိ္ပခာရဲ့ဝေဒနာဥပိ္ပခာယေဝိပဿနာဥပိ္ပခာယေဝရိယဥပိ္ပခာယေဇံဥပိ္ပခာယေတတရမေဇ္ဇတာဥပိ္ပခာယေသင်္ခါရဥပိ္ပခာယေသင်္ခါရဥပိ္ပခာပေါ့ကြွယ်ပါအလို့ဆိုရင်ဒီတရားဟောရတာလေခက်သားဘုဟုတ္တရဖို့တင်ဟောရမှာလားတရားကျင့်တတ်အောင်ဟောရမှာလားဟမ်ဘုဟုတ္တရရုံဟောရမှာလားတရားကျင့်တတ်အောင်ဟောရမှာလားတရားကျင့်တဲ့ဟောရင်ဒီမေတ္တာကရုဏာမုဒိတာနဲ့သွားတာတော့အဲ့ဗြဟ္မစိုးတရားနဲ့ပဲသွားမယ်လွယ်လွယ်လေးနဲ့ရှင်းရှင်းလေးပြောမယ်နားမလည်ရင်တော့မလည်ဘူးပြန်ပြောမေတ္တာဆိုတာကတတ္တဝါကိုအာယုံပြုသည်ဟုတ်လားကရုဏာဆိုတာကလည်းတတ္တဝါကိုအာယုံပြုသည်မုဒိတာကလည်းတတ္တဝါကိုအာယုံပြုသည်ဘာကွာသွားတာလဲလို့မိတော့ဒီတတ္တဝါပဲဒုက္ခိတတတ္တဝါဒီတတ္တဝါပဲဒုက္ခိတတတ္တဝါဒီတတ္တဝါပဲဒုက္ခိတဒုက္ခိတတတ္တဝါဟုတ်တယ်နော်ဒါမြင့်မေတ္တာစိတ်ကြီးအားကောင်းနဲ့ပြောပြီးမယ်လို့တတ္တဝါပညာကနေမလွတ်ဘူးဟုတ်လားတတ္တဝါပညာကနေမေတ္တာရှိနေရင်တတ္တဝါပညာပေါ်နေသည်ကရုဏာရှိနေရင်တတ္တဝါပညာပေါ်နေသည်မုဒိတာရှိနေတတ္တဝါပညာပေါ်နေသည်ဘလို့ထိပေါ်နေတာလဲလို့သေချာစဉ်းစားတော့
တတ္တဝါဟာတတ္တဝါကြီးပဲအဲ့ဒီပုံမှာကိုကဘာတတ်မှတ်လိုက်တာလဲဒုက္ခရောက်နေတယ်တတ္တဝါတော့တတ္တဝါပဲဒုက္ခရောက်နေတယ်အိဋ္ဌာယုံပဲအနိဋ္ဌာယုံပဲလို့ဒီလိုတတ်မှတ်လိုက်တာဟုတ်လားအဲ့ဒီအိဋ္ဌာယုံအနိဋ္ဌာယုံဒုက္ခိတဒုက္ခိတဆိုတာကပညာတတ်မှတ်ခြင်းရှင်းတယ်နော်ကိုပြောတာဘယ်သူအတွက်ပြောဆိုမြင်နေတာကတော့ဒီတတ္တဝါပဲမြင်နေတာကတော့ဒီတတ္တဝါပဲဒါမဲ့ဒုက္ခိတဒုက္ခိတအိဋ္ဌာယုံအနိဋ္ဌာယုံတတ်မှတ်နေတာပညာပေါ်ရောက်နေသည်ဘယ်ပေါ်ရောက်နေဒါပေမဲ့ဒီပညာပါပဲဒီပညာပါပဲဥပိ္ပခာကြတော့ဒီတတ္တဝါတွေကိုကြည့်ပြီးတော့ဒုက္ခိတပါသေးလားဒုက္ခိတပါသေးလားပါလိုက်အောင်တော့ပါလိုက်အောင်တော့ဒုက္ခိတဖြစ်နေတာလေသူကံဒုက္ခိတဖြစ်နေတာလေသူကံပဲအိဋ္ဌာယုံဖြစ်နေတာလေသူကံပဲအနိဋ္ဌာယုံဖြစ်နေတာလေရှင်းသွားလားတကယ်တမ်းကျတော့ဒုက္ခိတဒုက္ခိတတတ္တဝါကိုကြည့်ပြီးတော့ကြော်ထွက်သွားတယ်တပိတ္တကမ္မတကံကံကံရဲ့အကျိုးပေးအဲ့ဒါကိုဓမ္မလို့ခေါ်သည်ဟုတ်လားဒီလူတွေကိုမမြင်မဲနဲ့ဥပေက္ခဖြစ်တာလားဒီလူတွေကိုမြင်ပြီးတော့မှမေတ္တာဖြစ်တာဒီတတ္တဝါတွေကိုမြင်ပြီးတော့မှမေတ္တာဖြစ်တယ်ဒီတတ္တဝါတွေကိုမြင်ပြီးတော့မှကရုဏာဖြစ်တယ်ဒီတတ္တဝါတွေကိုမြင်ပြီးတော့မှမုဒိတာဖြစ်တယ်ဥပေက္ခကြတော့ဒီတတ္တဝါတွေကိုမြင်လားမမြင်ဘူးလားဟမ်ကပြန်ပြောမယ်ပြန်ပြောတော့အဖြေကထွက်သွားတော့မှာပေါ့ခုပြောရင်မေတ္တာရှိပါသည်ဒီတတ္တဝါကိုမြင်ပြီးတော့ဒုက္ခိတဒုက္ခိတလို့ဖြစ်တာဟုတ်လားကရုဏာဖြစ်ပါသည်ဒီတတ္တဝါကိုမြင်ပြီးတော့ဒုက္ခိတလို့ဖြစ်တာမုဒိတာဖြစ်ပါသည်ဒီတတ္တဝါကိုမြင်ပြီးတော့ဒုက္ခိတလို့ဖြစ်တာဒီမေတ္တာကရုဏာမုဒိတာဒီသုံးမျိုးဟာတတ္တဝါကိုမမြင်ဘူးလားမြင်လားဒုက္ခိတဒုက္ခိတကိုလည်းမမြင်ဘူးလားအစဉ်ပြေမပြေအိဋ္ဌာယောနိဋ္ဌာယောလည်းမမြင်ဘူးလားမြင်နေဟုတ်တယ်နော်ဥပိ္ပခာကြတော့ဒီတတ္တဝါကိုမြင်သေးလားဟမ်ဒီတတ္တဝါကိုမြင်အောင်မလားမမြင်တော့ရင်ဘယ်ကအနိဋ္ဌာယောကိုမြင်အောင်မလဲအိဋ္ဌာယောကိုမြင်အောင်မလားအစဉ်ပြေမပြေမြင်အောင်မလားမမြင်တော့ဘူးမမြင်တော့ရင်တပ္ပိတ္တကမ္မတကလည်းမမြင်တော့ဘူးဒီတတ္တဝါကိုမြင်မှတပ္ပိတ္တဆိုတာပေါ်တာဒီအနိဋ္ဌာယောအစဉ်မပြေတာအိဋ္ဌာယောအစဉ်ပြေတာကိုတွေးမှကမ္မတကဆိုတာပေါ်တာလွယ်လွယ်မဖြေကြစေချင်ဘူးဖြေတာတော့ကျေးဇူးတင်ပါပဲကိုယ်စိတ်တွေရှိတာကိုဖြေမှမှားရင်လည်းမှန်သိတယ်မမှန်ရင်လည်းမမှန်သိတယ်လွဲရင်လည်းလွဲမှန်သိတယ်ချော်ရင်လည်းချော်မှန်သိတယ်တခြားဖြစ်မရင်လည်းတခြားဖြစ်တခုမှမကောင်းဒီတတ္တဝါကိုပဲမြင်ပါသည်တပ္ပိတ္တဟုတ်လားဒီအိဋ္ဌာယောအနိဋ္ဌာယောဒုက္ခိတဒုက္ခိတအစဉ်ပြေမပြေတာကိုလည်းမြင်ပါတယ်အဲ့ဒီတည်းရက်နေတာလားကြော်သွားတာလားဘဒုဋ္ဌိကြော်သွားတာကမ္မတကာဓမ္မတိရောက်သွားတာအဲ့ဒီတတိလေးကိုဥပိ္ပခာလို့ခေါ်တာဘာဥပိ္ပခာလဲအဲ့ဒီအတိလေးနဲ့နေရင်ဒီတတ္တဝါကိုမြင်တာပဲတခုတော့ရှိတော့ကွယ်ဒီမေတ္တာနဲ့မြင်တဲ့အခါမှာသူကဘယ်လိုရာဂဝင်လာတတ်တယ်ဥပိ္ပခာနဲ့ရာဂဝင်သေးလားဝင်တော့ဘူးမဝင်တော့ဘူးဥပိ္ပခာအစစ်နဲ့မြင်တဲ့အခါမှာရာဂမဝင်တော့ဘူးသူဘုသူတိမြင်လိုက်တာတပ္ပိတ္တကမ္မတက္ကတိမြင်လိုက်တာကရုဏာနဲ့မြင်နေတဲ့အခါမှာတတ္တဝါကိုကရုဏာနဲ့မြင်တဲ့အခါမှာသောကဝင်တတ်သည်ဘုသူကလှုပ်ချလိုက်တာတော့ဆိုတော့ဒုက္ခိတအစင်မပြေတာကလှုပ်ချလိုက်တာမုဒိတနဲ့မြင်တဲ့အခါမှာဘသူဝင်တတ်သည်ဘာဟာတဝင်တတ်တယ်ဝင်တတ်မှာပေါ့သူကအစင်ပြေတယ်ဆိုတာကြီးကပေါ်ချလိုက်တာဥပိ္ပခာကြတော့အဲ့ဒါလိုမဟုတ်တော့တတ္တဝါကိုလည်းမြင်ပါသည်ဒုက္ခိတဒုက္ခိတကိုလည်းမြင်ပါသည်အိဋ္ဌာယောအနိဋ္ဌာယောကိုလည်းမြင်ပါသည်အစဉ်ပြေမပြေလဲမြင်ပါသည်ဘယ်လောက်ထိမြင်လိုက်သည်ကြော်သွားပြီဒါတွေကိုမမြင်နိုင်ဘူးတော့ဒီသဘောမှသိချနားလေကြည့်လူတွေရဲ့ထင်နေတာကဒီဘက်ကြည့်ရင်ဟိုဘက်မမြင်ဘူးဟိုဘက်ကြည့်ရင်ဒီဘက်မမြင်ဘူးဆိုတဲ့သဘောမျိုးနဲ့ပရမတ်မြင်ပညာမမြင်ဘူးပညာမြင်ပရမတ်မမြင်ဘူးလို့ပြောနေတာတကယ်တမ်းကျတော့ပညာကိုထွင်းဖောက်ပြီးတော့ဗာတိမြင်သွားဒါခဏခဏပြောနေကြပါ
Fashion go to Majil, but a man in a book of Majimshibahu. Hola Taro Yahula, Nido Ananda, Naba Tiny, but a man Yamana, Pinyam Yamana. Nido Ananda Pinyale, Nima, Taro Yahula Pinyale, Nima, Nido Ananda, Prama Suwe, Taro Yahula, Prama Suwesura, Nina, Dipenia, Digo, Hulu Pellet and a twin powder. That's a boom in Dora Kore. Lo Ubama Biam Limdi way. A leran Tenidonga, a Tedans head and Yaudoye. A million qua, a singing. Say that's what Tata Yawara Mubudu Powara. A leran Nacha Conshigo Powara. Eddie Nacha Conshigo Pow, a Dabinari, a Dibinari, Diga, Bima, a Tedans for the good Sego Yaudolo. I think Nacha Conshigo to say a Dabina, a Diga, Binari, she can be twin pow drama, Jagados for Ago Yaudalo. A good ever meet and she had a Gruna, she had a Mudina, she had a Bima Bafitane, Ubeka she had. Edango, Jama, Wihara, Ubekano Kodi, Pane Nedi, Mida Sane Nedi, Gruna Sane Nedi, Mudida Sane Nedi, Nasonga, Ubeka. Eddie Ubekana ba Ubekane so yin Nabi Dada Kama Taka Sore Adi Lebe Ninaina Kwa Inga Dada Milibo Ninaina Niare Duribo Ninaina Teketabi Dada Kama Taka so yin Bemle Abula Oma Hola, Bumlaro. Dogane, Malavani, Ragane, Malavani, Bahadane, Malavani, Paliro, Dadadi. To a needed time that daughter Ubeka, a sea on Hombi, Badu, a being winari. They needed time that they do Ubeka so that Uchi did Kamataka Tamaditi Gurano. Kamataka Tapi Tata, Kamataka, you like the Akama. Tita do I can mean that tomorrow mean it. Eddie mean it that the Liha, Uncle do long pigo. Shit of who? Edel you tabi that Kamataka, tabi that Remakule Bari. That one that do I dine, Kukanego, Kule, Kukanego, hey, neighbor Yauchi, Kudokan, a bay label Yauchi, Akudokan, the lot of Quago had a bit of all. Edelo Dida ne Amia Ubeka sing young Kudu Chipo Yibe. The need Yoba so in Zane Yoyin with the Wizara BD Duka Egagara. Wizara BD Duka Egagara, BD Duka Egagara, Duka Egagara, Ubeka Egagara, Eddie Ubeka. Hola. The Ubeka so the name at Namyoshi, Zanu Beka Saranga, Zanga Ubeka le Dakore. Dame Eddie Zan in a Ubekane, Mire Dugo, Jama Wihara, Ubekalo Kobiano. Shobara. Hoga a basic Zan in a Ubekao Kora. Divaga Bakora is a Nebo Nini, Ubeka. Anamboma Ubeka Butanani. Paro Dukanedu Dudama, Dukanedu Dulandama, Dukanedu Sembima, Dukanedu Semabibu, Eddie Adi Leha, Kunita Dora Ukora, Jama Wihara Kora. Padu Shilo Lelo May Ubeka Tadi Le Shilo Ba Ubeka Le Kudo Ubeka Namyo Kona in Kudo Ubekane Abu Kudo Ubeka the Soto of Yoga Bibu Panu Uoma Lebio If they are going to determine me with our young Yogane Get Dunya Ede Lulu Sahare Tame Asian Nobi Sahare Tame, but Namushi. Namushi, no. Kucha in a sabo, the Dunya chain, sabo, the Asian in a ched sabo, Ede and in a ched sabo, Beha Ubeka Bunai. Shukwana Mira. Huh? Kasaboni be there. Asian Ede, Ede as had down with Temla, Asian Temla.
there, to me, hold on the one pound. Ancient Soimaloma Charlie Teuma Edison Palomatera. Huh? Miai Landi, the Ubeka John Hora Malway. Hore to Kuran Lemon. The Kanhova, the Ubeka Seva, hold down to the Madura. Go at the horn and draw APO. Maybe the 8 day with Ruma, you may let me see Guma, let me see where let me see. They are not needed a break about Durongo, Edelu, Nilay, Pajojo Ubekabe. Hola, Satateumla, a Chilinium, Pase Penny Awena, Edela Ishela. You know that. Eddie and Nega needed Tinda Dale, Ubeka the Mushidi. Asian and Nebian Jarole, G. Born Eva the Bali Teme. Don't be with Hemala, Anashiria Temala. Cook and go away, Anna, a Sinisido Valuda. Never the Ubekabe. Ubekale cook and go Jubi, Tabita Kamata Kashidro, Tabit, Dumia Leve, Dumia Jobi Tabita, Kamata Kashidari. Tanga Ubekago, Kaunebeka Pionidano, Macaunebeka Pio in Norway, and then maybe Sabian Agudo, Hola. And then downside in Agudo, and then Tessa in Agudo, Mia Elegant for a Catalubioda. Yetaye, Grunaye, Muditaye, Ubekaye, Didiari, Bioji, but do in Biomus, Widia Ubekali, Bioma, boy. Baubeka. Widia Ubekali. Widia Ubeka Soradi. Tilurinale and Bolomio. Pure and Nale Mehari Hubo. Saria Bere Ubamane Piome, Mille Mambula. Oh, you like a beer. Don't Mille Mango would have did it. Now, so Bahamla with Julie and Dali Chabi Hay, so the Chegarino like 220 Jana Mabile. Mamboya address, Nemo Mamboya address, a tutele. What do you say here? Muluno. Nindo on Patama Mauya Badi, Nindo look Duani, Mausia. Mambo Yejirana, Tuaro Yejirana. Hungana. Edilumio, Mammy Mene, Mauma, Duade, Timbi, a dim Mauni de Dugo, Wariado, Shiba, the Ubekam of U90. Honda. Do the do Mau be done, Ying and Duadu Duabi, go to Chegalisa, Mauna Luce, Dali Duabi. Era Mujado, Uria Saisia. Malura, Era Uria Ubekadu Yoda. Waria ne Lidu Shubi and Yimia Dwara, Min, the Kaune Moundy, Min Nakau Moundy, Min Legal Moundy, Min Shikau Moundy, Edani, Min Tuha to live at Quaja Dwani, go Adani. Play to you may. Era Jado the day. The other Nale, no? George and a David on Namle to let the home away. But Ramazan Yomi. You would did the other, no who of the young. With a Wizara, Piti, Duka, Ikegra, Zaying up and Abashidi. Navashidi. Mana Zaying and Navaluja. Never put down with an say, ah, go Bahidi. Put down with an Asirana, say, ah, the Mara, the Tea Sule Badi. Zaying and Ineta. With a Wizara, Piti, Duka, Safety, Gega, Nava. We just at the look way, now they are beyond. Don't dinner. Don't Wizaranga, Ayunes Hone Kama, Bali, Ludongada. English of a whole English of Hora Bo Yada. Holia Hogera Mahoa de Unaduda. With a wizard of Mahoa de Uno. Only the answer Mahora. With the Gria Balu de Don't Dene, Wizard Alia Bali de Donda de.
သုံးသက်လိုက်တဲ့အခါမှာကိလေသာဖြစ်เสียအာယုံမဟုတ်တော့ပီတိဖြစ်တော့ပတ္တိဖြစ်တော့ဒုက္ခဖြစ်တော့ဝိတက်ဝိสารပီတိဒုက္ခဧကဂရဖြစ်တော့ဒီနေ့မှာဝိတက်ဝိสารကိုပဲပြောမှာဝိတက်ဆိုတာတရားလို့အထုတ်တဲ့သူတွေနားလည်အောင်ပြောရင်နာပြီးတော့နှုတ်ခမ်းများငယ်တိတ်ရင်ပတ်ဝမ်းပိုက်အာယုံကမ္မထာအာယုံရှိဘူးလားရှိပါဘူးအဲ့ဒီကမ္မထာအာယုံကိုလည်းစိတ်ရောက်အောင်ဘယ်သူတွေကတွန်းတရားဝိတက်ကတွန်းတရားဟုတ်တယ်နော်ပထဝီကတိုင်းတေဇောကတိုင်းအာဘောကတိုင်းဝါယောကတိုင်းစတဲ့ကတိုင်း10ပါးကိုလည်းဘယ်သူကတွန်းတင်ရတာအတုပပွားခြင်းလည်းပဲအတုပကမ္မထာအာယုံကိုဘယ်သူကတွန်းတင်ရတာဝိတက်ကတွန်းတင်ရတာပဲဟုတ်တယ်နော်ဒါရှင်းတယ်နော်ဟုတ်ပြီနှစ်ခုရှင်းပြောမှသူတို့အာထုတ်တယ်လေသူတို့ကမ္မထာနေကြတော့ဟိုကတိုင်းနေပါနေကြတော့အာထုတ်မှာမဟုတ်ဘူးဗုဒ္ဓနုတ္တိဖယားအာယုံပြုရင်လည်းဖယားအာယုံပေါ်အောင်မလုပ်ရတာစိတ်ကလေးကဖယားအာယုံစီကိုတွန်းတင်ရတာကိုဖူးဖူးတွေ့ဘူးကြုံဘူးတဲ့ဖယားအာယုံကိုမလုပ်ရနဲ့တွန်းတင်ရအဲ့ဒီတွန်းတင်တဲ့အာမရှိအဲ့ဒါပေါ်မလားကမ္မထာအာယုံပေါ်မလားမပေါ်ရင်ဝိสารကသုံးသတ်လို့ရသေးလားမရရင်ပီတိဒုက္ခကမဖြစ်တော့ဘူးနော်တရားအလုပ်အားထုတ်တဲ့သူတိုင်းဗာလေးပါရသည်ဝိတက်ကလေးပါရတယ်နော်ဝိတက်ကိုပြောရင်တော့ကွယ်အားစိုက်မှုလို့ခေါ်လိုက်ကြတယ်ပါတယ်နော်ဒီစိတ်ကိုဒီအာယုံရောက်အောင်တွန်းတင်အားစိုက်မှုကိုခေါ်တာဝိတက်နှာခေါင်းဆိုရင်လည်းနှာခေါင်းစီကိုရင်ဘတ်ဆိုရင်လည်းရင်ဘတ်စီကိုငယ်ဒိတ်ဆိုရင်လည်းငယ်ဒိတ်စီကိုနှာခမ်းဆိုရင်လည်းနှာခမ်းစီကိုဝမ်းပိုက်ဆိုရင်လည်းဝမ်းပိုက်စီကိုဒူးဆိုရင်လည်းကုံပြောလိုက်မယ်ကွယ်အခုကျန်တဲ့ကိုချီဟိုကနေထိနေတယ်ဆိုထိတဲ့စီကိုစိတ်မပူဘူးလားပို့လားဘယ်သူကတွန်းပို့ဝိတက်ကတွန်းပို့လိုက်တာပဲဟုတ်တယ်နော်ဝိတက်ကတွန်းပို့လိုက်ပြီတွန်းပို့လိုက်တော့အာယုံနဲ့စိတ်နဲ့စုံတဲ့အခါမှာဘယ်သူတွေကသုံးတတ်ပြီဝိသရာတွေကသုံးနောက်ကပီတိဒုက္ခဆက်သွားပေါ့အပီတိဒုက္ခနောက်ကျမှအေးပြန်ရှင်းပြမယ်နော်ဒီတရားလေးတစ်ထည့်ဟောပြီးမှာပါဒါဖြင့်တရားအထုတ်တိုင်းဒီလူတွေဝိတက်မလုပ်ဘူးလားမဆိုင်ဘူးလားနှာခေါင်းပိုက်ရင်ပတ်ငယ်တိတ်မပါဘူးလားဖယားအာယုံပြုတာမပါဘူးလားပါတာပဲစာတဲကပြောပါသည်ပင်စကနီးနဲ့ပြောရင်ဝိတက်ဝိสารပီတိဒုက္ခဧကဂရနောက်တစ်ခါကျတော့ဝိတက်ကိုဖယ်လိုက်ဝိสารပီတိဒုက္ခဧကဂရဆိုရင်ဒုတိယဇာရပြီဘာဇာရဒုတိယဇာရပြီအစင်းနိုင်သွားတာလားမြင့်သွားတာပထမဇာရကနေဘာဖြစ်လဲဒုတိယဇာရတာဒုတိယဇာမှာဝိสารပီတိဒုက္ခဧကဂရဒီအာယုံနဲ့ဒီစိတ်နဲ့ဆုံးတရားမလို့တော့ဘူးဆုံးနေပြီဆုံးနေတဲ့အခါဘာလို့လဲသုံးတတ်တာဟုတ်ပလားသုံးတတ်တဲ့အခါဝိสารတကယ်တမ်းကျတော့ဝိတက်ဝိสารတွန်းတင်တဲ့အာယုံသုံးတတ်တဲ့အာယုံမလို့တော့ကြုံသမျှအာယုံကိုတွန်းတင်စရာမလို့တော့မိမိတရားအထုတ်တာတွန်းတင်စရာမလိုတော့သဘောပေါက်လာပြီးသုံးသက်စရာမလိုတော့ရှင်းတာမသိဘူးဒါနဲ့ဝိတက်ဝိสารဖယ်လိုက်ပြီဝိတက်ဝိสารတတရားဇာရောက်သွားပြီပီတိဒုက္ခဧကဂရဟုတ်တယ်နော်တကယ်လို့များမိမိတို့ကဝိတက်ဝိสารနဲ့ကမ္မထာအာယုံအားထုတ်လို့တွန်းတင်နေတယ်ဆိုရင်မြင့်လာတာလားနှိမ့်လာတာလားမြင့်တဲ့အဆင့်မြင့်တဲ့ဇာလားနှိမ့်တဲ့ဇာလားမြင့်တဲ့အဆင့်လားနှိမ့်တဲ့အဆင့်လားမြင့်တဲ့အဆင့်ရောက်ချင်ဘာကိုပယ်ရမှာတွန်းတင်တာလေးကိုဖယ်ရမှာဒီလိုပြောမှာကွသူတို့ဟောရတာလေကတိကတ္တနိုင်တာဟိုဘက်ကလည်းပြောမယ်ဖယားကိုအာယုံပြုတ်တွန်းတင်တာမရှိဘူးလားဝိสารလေးနဲ့သုံးတတ်တာမရှိဘူးလားနောင်ကြတော့ဖယားကိုတွန်းတင်တဲ့အာမလို့စိုက်ပြီးတော့သုံးတတ်เสียမလို့ဖယားပုံကအလိုလိုကိုပေါ်လာပြီနော်ကြုံဘူးလားကြုံဘူးတယ်နော်အစင်းနှိမ့်သွားတာမြင့်သွားတာလားဝိတက်ဝိสารလိုသေးလားအားစိုက်ရတာလိုသေးလားကြည့်တော့စကလုံးပြင်သွားတယ်နော်ဝိတက်ဝိสารကိုဘာလို့လဲခေါ်လိုက်အားစိုက်တယ်လို့ခေါ်တာဝိတက်ဝိสารကိုအားစိုက်တယ်လို့ခေါ်လိုက်တာအားစိုက်เสียလိုသေးလားမလိုတော့ဘူးနော်ရှင်းလားဖယားကိုအာယုနှမ်းပြုတ်เสียလိုသေးတာလားဖယားပေါ်တာလားက
တိုင်းအာယုံကိုနှမ်းအာယုံပြုပြလို့တာလားကတိုင်းပေါ်နေတာလားနှာခေါင်းကိုနှမ်းအာယုံပြုနေတာလားနှာခေါင်းပေါ်နေတာလားအပူမပြောနဲ့သေချာဉာဏ်နဲ့စဉ်းစားတကယ်တရားအလုပ်အားထုတ်နေတဲ့သူဒီစလိုက်တာနဲ့ဘက်ကနေဆိုအဲ့ဒီကိုတွန်းမတင်မဲမနေနိုင်နှာခေါင်းကိုပြောတာပါဘိုက်ကိုပြောတာပါရင်ဘက်ကိုပြောတာပါငယ်တိတ်ကိုပြောတာပါတကယ်ခြေပြားကနေဆံပြားတိုင်အောင်ဝိပဿနာကမ္မထာရဲ့အာယုံယုံနံဓမ္မသင်္ခါရဆိုတာတွန်းတင်တဲ့အဆင့်ကနေကြော်ပြီးတော့ကိုယ်စိတ်နဲ့အမြဲပါလုပ်နေရမှာဆုံနေရမှာရှင်းလားအခုဘာလုပ်တာကိုပဲတရားအထုတ်တယ်ထင်နေကြတွန်းတင်ပြီးအားဆိုင်ဓာကြီးနေတာကိုပဲတရားအထုတ်တယ်ထင်နေကြတာမဟုတ်ဘူးလားဆိုဟုတ်ပါလေမဟုတ်ဘူးလားဆိုရင်ဟုတ်ပါတယ်တချို့အားထုတ်ရည်တွန်းတင်စရာမလိုတော့မနေတတ်တော့ဘူးသူနှာခေါင်းတိုးနေတာသိနေသူဘိုက်ကလေးလှုပ်နေတာသိတယ်သူကသူရင်ဘက်ခုံနေတာလေးသိသူငယ်လေးကိုလှုပ်နေတာလေးသိတယ်ဒီကုလုံးသူဖြစ်တာတွေပါလှုပ်နေတယ်သိနေတယ်နော်တွန်းတင်စရာလိုသေးလားသုံးသက်စရာလိုသေးလားဒါပေမဲ့နေတတ်ပလားနေသလားမေးကြည့်ယောဂီတရားမှာဆို200လောက်အများလုံးလားဟုတ်လားတရားမှတ်တယ်ဆိုတာကိုဘာလုပ်နေရတဲ့ထင်တွန်းတင်နေတာတဲ့ဓာကြီးလုပ်နေရတာဟာကိုထင်နေတာတရားအဲ့ဒါဟုတ်ပါတယ်အဲ့ဒါလိုအခြေခံအဲ့ဒါလုပ်ပါနောက်ဘာလုပ်ရမှာလဲအဲ့ဒါတွေရှိကိုအဲ့ဒီအားဆိုင်ကိုလိုသေးလားသဘောပေါက်လားတနည်းပြောရင်ဝိတ္တနဲ့ဝိสารနဲ့မရှိဘဲနေနိုင်တာကိုလက်လျူရှုနေနိုင်တဲ့အဆင့်ရောက်ဖို့ကောင်းတာ80မလို့ပါဘူးကွကိုယ်အသိဆုံးပါပဲတို့လည်းမသိတော့တော့ပြင်မလိုက်တာတရားစထိုင်တာပဲတွန်းတင်တော်တော်လေးနေတတ်ပြီဆိုတော့ငါအမှတ်ပဲပျောက်သွားလည်းမသိဘူးငါမရှူဘူးလားမသိဘူးတတိများလွတ်နေလားမသိဘူးဆိုဘာပြန်လို့ပြန်တခါပြန်မှတ်ပြန်အိုး16 19ဟိုကြည်တဲ့အကြောင်းရောက်မှကောလိပ်ရောက်မှ institute ရောက်မှသိပ္ပံရောက်မှတက္ကသိုလ်ရောက်မှကိုယ်ပြန်ဆက်ငါ10တန်းအောင်ပြီးသူငယ်တန်းပြန်ဆင်းနေပါလားပေါ့ဟုတ်လားတရားအလုံးအားထုတ်တဲ့သူတွေတေချာဉာဏ်နဲ့စဉ်းစားကြည့်ပါအာမဆိုင်ဖဲနဲ့နေရမယ့်အဆင့်ရောက်ပါလျက်ကဲနဲ့ဘာလုံးမှတရားအားထုတ်တယ်ထင်အားစိတ်မှတရားအားထုတ်တဲ့ထင်းနေတာတွန်းတင်မှတရားအားထုတ်တဲ့ထင်းနေတာတကယ်တမ်းကျတော့ကိုအားထုတ်လာတဲ့နှစ်ပရိစ္ဆေဒတွေများပြီမြင်းတစ်ကောင်နှစ်ကောင်လေးကောင်ရှစ်ကောင်သူကသူပြေးနေတာကိုကမမောင်းရကိုမမောင်းရကိုမမတ်ရကိုမနေနိုင်ဘူးလေအလူကြီးဟိုလိုကောင်းမှမလားဟမ်မမတ်နဲ့ပြောတာလားမရှုနဲ့ပြောတာလားဘာပြောတာဘာပြောမှန်းကိုမသိဒီပါဥပ္ပခါဟောရင်လည်းကိုယ်လည်းသဘောပေါက်ပြီတရားနာနေတဲ့သူတွေနားလေမလဲကိုဘာလို့ရမှာတတိတတ္တဟုတ်ပါဘူးညာနာတကာပါကျေးဇူးတော်ရှင်လေဒီဆရာတော်ဘုရားကြီးပြောတယ်တပိတတ္တကမ္မတကာတပိတတ္တညာနာတကာတပိတတ္တဝိရိယတကာကိုညာနဲ့ကိုကနဲ့ကိုဝိရိယနဲ့ကိုမတတ်နိုင်တော့ပြောပြရုံပဲရှိတယ်အခုထိကိုအားမလို့အားမရဖြစ်နေကြတာဟိဒါမမှတ်ရရင်ကိုမနေနိုင်ဒါတွန်းမတင်ရရင်ကိုမနေနိုင်အခုထိပထမဇန်ကနေဒုတိယဇန်မရောက်ဇန်လိုပြောရင်ဉာဏ်လိုပြောရင်ဒီနေရာကနေဟိုးကိုမရွေ့ရင်ပြန်ခုန်ဆင်းလာကြတယ်နှစ်ပေါင်းဘလောက်ကြာပြီဟုတ်လားပြောတဲ့အချိန်ကြွားပြောတာဟုတ်လားပြောတဲ့အချိန်မှာနှာခေါင်းထိုးတာတိုးတာလည်းသိတယ်ဗိုက်လှုပ်တာလည်းသိသူ့တစ်ခုလုံးဖြစ်နေတာလေသိတာပဲဟုတ်လားပြောတဲ့အခါမှာရှာလေးလှုပ်နေတာလည်းသိတာပဲအဲ့ဒီအာယုံတစ်ခုကိုအားစိုက်တဲ့အမှုမရှိအောင်နေတတ်ကြစမ်းပါတကယ်အားထုတ်လို့ဆရာကောင်းဓမ္မကောင်းသိပြီးတော့အားစိုက်အားထုတ်ရင်တွန်းတင်ရင်သုံးသက်ရင်ကနေနောက်အဲ့ဒါတွေမလိုတော့ဘဲနဲ့မြင်လာတယ်မလိုတော့ဘဲနဲ့သိလာတယ်သမထပဲဖြစ်ဖြစ်ဝိပဿနာပဲဖြစ်ဖြစ်ပြောနေတာနော်တနည်းပြောပါဆိုလို့ရှိရင်သမထဘက်ကဝိတ္တဆိုရင်ဝိပဿနာဘက်ကဉာဏ်ဘက်ကပြောရင်သမသင်္ကပ္ပပေါ့သမထဘက်ကဝိสารလို့ပြောလို့ရှိရင်ဝိပဿနာဘက်ကပြောရင်တော့သမ္မာဒိဋ္ဌိအုပ်စုတွေကတစ်ခုခုပေါ့ဒီသဘောလေးတွေပါပဲဟုတ်ခဏနေပေါ့ဖြည်းဖြည်းမေးလို့ရလားခု
the Lohoro, go jump on an Adila. Pesangani Mateda. Mojiti, but Mateda. Patamazanga Matedala, Mayala Matedala. Mazanga Mateda. Luli di theo bị lục con là hả cô má lục má mẹ hả phải đúng không đi đã khu mà đi đã hey đồ mà đi độ số giờ biểu bài coi hả xem là khu biểu là xem là Widden Wizara Piti Dukha Egera Tawriya Mahudibu no Wariyo Bekadi Nile Mausi Amlurali will be of Yaraba. But Tamado Widden Ayon Pua the Tontiadi Wizara Tondayabadi Ayon Pura Tondayabadi Eddie Mama Tan Widegan Tan Wizara We Kazan Piti Dukha We Kazan Piti Dukha Tan Widega Tan Wizara Widden Wizara Mahodio Ayongo Tomate Padugo don't Kamata Ayongo don't like the Achima Kamata Ayoma Kamis Handa Piquimishi. How long? Kamis Handa Piquimishi. Good little dame. We will see what Kamihi. We will say a good lady damehi. The Kamata Ayoma Kama Kilita, the Zagama of Pisia Mashi. A good Pisia. But do John Kilita Murana Mapita Lelo me with the John. We did a Kamata Ayongo, don't deny the wizard and a Kamata Ayongo, don't that need a chema, Eddie Ayonga, Kididai Ayo, Mahodo would Nigurana Ayone, Mahodo was so in Kidida Nigurana Bashir, Kini. Hola, Padura Gena lay, we did wizard Rajan Gena, Nemaru Bioin Kamata Ayongo, don't need a little Kinida Shinanoku Bura. Pekamata Ayone, Dibeka, Tamatana Wipatanago, your Biva Piano Bioye, na council, na Congo, don't nira, one by so one by Yambaso, Yamba, Nereso, Nere, Mama Yoya, Bave, Siatama, Kaine, Kamata Ayongo, don't need it, that the Wide, Sonsan, Sizit needed, Wizana, Eddie Nakuleja, Kilida, Gamari, Bapianidi. Kinida, a beacon and a Kanakina. A beacon and a quagin Kinada. Quagin Kinida, Kana Kinide, a chain mango by Bapile, Bidipide. Bapide? Babi Dile, Namalu Yadabe, Ashulu Yadabe, Na Atulu Yadabe, Henga say Bema Madabu, Kamata Yumama Shidabe, Toku to Kugubo. Sando Biondo Shino, Gidi Dani Uranadi, Mashida. Say needed Kama BD Pibi Papibi Lujai de Bidila, Lutamata di Bidila Lujai de Bidi Muso, Mudida Pibi, Pahada Yawadate. Hola Kilida di Niuranari, King Logo Pidevale, Bidi Madama Bidi, Ketama Bidi like what do the other way. Padama Bidi, Kudala Dama Bidi, Agudu Kini Bigo, Kidida Kini Bigo. We then Wizara Jam Pidevale, Pidi, Dan with the Gan, Dan Wizaran, we Gazan, Pidi, Dukan, Pidi Pimaranavale, Chana de Duka, Yalabi. The Italian is like Jazama, with the Wizara, Pidi, Duka, Egera, Shiagani, with the Wizara, Balobiame. Pediama, Zaina Beresra era Palolayama, Pediam Paduga Pediama Lelo me Pahududa Nina Gudi Havavi Titu Denali, Di Asaida Liha, Tu Shili the Mian Ninja the Section. Mina say kitchen, Asai Sea, Malu, Tontinzia, Malu, Tontanizia. Malu, don't see a Malu, say Gido di Ionis Holy. Kamata Ionis say Nebahine. Say Machidonga, Nigurana, she Nidonga, Niguranago, then don't pay, designated the iron song over. Gidida, she Nidonga, Gididango, Kana baby, designated the iron song.
လောက်ရတာအခုဒီဝိတဝိသနာရှိနေတော့ကိလေသာនិဝရဏပင်းနေပြီအထူးလို့เสียမလို့တော့ဘူးဆိုရင်ပထမဇန်ကနေဒုတိယဇန်ကိုရောက်သွားပြီးဘလောက်ပိုပြီးငြိမ်းအေးချမ်းသာကလေးဟုတ်လားအဲ့ဒီတတိလေးတွေရစေချင်တာဒီလိုပဲလူနဲ့စိတ်နဲ့ခွဲပြောရင်ကဲသာသမီတွေကိုခိုင်းနိုင်မရတဲ့သာသမီလည်းရှိတယ်ခိုင်းလို့ရတဲ့သာသမီလည်းရှိတယ်ဘယ်ဟာကိုသဘောကျခိုင်းလို့ရတဲ့သာသမီကိုသဘောကျတယ်နော်ရှင်းလားခုပြောတာရှင်းလားခိုင်းမရတဲ့သာသမီရဲ့ခိုင်းလို့ရတဲ့သာသမီရဲ့ဘယ်ဟာသဘောကျပီတိဖြစ်เสียကြီးဘောခိုင်းလို့မရတဲ့ဟာကဒေါသဖြစ်เสียကြီးခိုင်းလို့ရတာကပီတိဖြစ်เสียကြီးရှင်းလားခုပြောတာခိုင်းမရတဲ့သာသမီရဲ့ခိုင်းတိုင်းရတဲ့သာသမီရဲ့ခိုင်းเสียမလို့တော့တဲ့သာသမီရဲ့ဘယ်ဟာကပူပီတိဖြစ်သည်ဘယ်ဟာကပူစိတ်ချမ်းသာသည်ရှင်းလားဧဝံတထပမပုံမီထိုနည်းအတူသာလျင်မိမိရဲ့စိတ်ကလေးကအရင်တုန်းကဘာကမ္မထမ်းမှမရှိခင်တုန်းကခိုင်းမရတဲ့စိတ်အခုဘာဖြစ်သွားပြီခိုင်းရတဲ့စိတ်ကလေးဖြစ်ပြီးဝိတဝိသရာနဲ့တွန်းတင်ပြီးတော့ခိုင်းနိုင်ရနေပြီဒီကမ္မထမ်းအာယုံကိုခိုင်းနိုင်ရနေပြီကွယ်နှာခေါင်းဆိုလဲနှာခေါင်းဘိုက်ဆိုလဲဘိုက်ရင်ဘတ်ဆိုလဲရင်ဘတ်ငယ်လေးဆိုလဲငယ်လေးဆရာသမားတွေပေးတဲ့ကမ္မထမ်းခိုင်းလို့ရပြီကွယ်နန်ကျေသွားလားမလို့အားရဘာတအောင်ဟောဟုတ်လားမုံဟင်းသားလေစက်တုံလေးတွေမှတ်မိသေးလားနော်အလုံးကြီးမဟုတ်ဘူးနော်သေးတောင်မှမျိုးဒီလိုမျိုးလေးပလုနဲ့မီးသွေးလေးနဲ့လေတို့မုံဟင်းသားရောင်းတော့ဆိုအောက်ကမီးသွေးပိုလေးနဲ့ဒါလည်းဘွားဒီမုံဟင်းသားကြီးကစက်တုံရဲ့ဒီစက်တုံလည်းကွာမသွားဘူးစက်တုံရဲ့အဲ့ဒီအဖက်တွေကြားတဲ့ဒီမုံဟင်းသားကြီးကဝင်တာအဲ့လိုဆိုတော့စက်တုံမှာအရသာတွေမရှိလို့လားရှိနေလားအခုလည်းပဲပြောတာကကိုယ်စိတ်ထဲမှာကိုယ်စိတ်ကြားတွေထဲပါဟုတ်ပေါင်းပါဆိုင်မြင်လိုက်ကြသမှာဘလောက်အရသာရှိတော့ကိုအားထုတ်နေတာဟာဝိတဝိဇာရာအာကိုပြီးအားထုတ်နေတာလွန်ခဲ့တဲ့အနှစ်30ခန်းလဲဝိတဝိဇာရာအာကိုအားထုတ်တာအနှစ်20ကြတော့လေ10နှစ်တုန်းကလည်းလွန်ခဲ့တဲ့နှစ်ကလည်းမနေ့ကလည်းခနေ့လည်းနောင်လည်းအိုးသူတော်ကောင်းတို့ဘလောက်ဘဟုတုတအရေးကြီးသည်ဟုတ်လားဝိတဝိသနာမပါဘဲနဲ့တော့မရပါဘူးဒါပေမဲ့ဝိတဝိသနာအမြဲပါနေရမှာလားမမတ်ဖဲနဲ့တော့တရားမရပါဘူးအမြဲမှတ်နေရမှာလားမရှုဖဲနဲ့တော့မရပါဘူးအမြဲရှုနေရမှာလားမှတ်တယ်လို့လည်းနဲ့မမှတ်တယ်လို့နဲ့မှတ်မရှုတယ်လို့နဲ့ရှုတယ်လို့နဲ့မရှုလို့တို့ဆရာသမားများဆုံးမခဲ့တာဘသူကိုပြောတာလဲဝီရိယဥပက္ခဝီရိယနဲ့အားစိုက်เสียမလို့တော့ဟုတ်တော့လားတဘောပေါက်မလားကဲအဲ့ဒါဆိုတရားထိုင်ကြည့်မလားထိုင်ကြည့်မယ်ဆိုတာနဲ့ဘာအစဝိတဝိသရာကအစခဏလေးမှတ်လို့ကောင်းအစဉ်ပြေလာလိုက်ဟာငါမှတ်လို့ကောင်းမလားဘလို့ဖြစ်တော့ငါမမှတ်မိဘူးလားဘလို့များဖြစ်လဲဆိုဘုရားပြန်စမူလတန်းကပြန်စဒါနဲ့ပဲနှစ်ပေါင်းဘလောက်ကြာခဲ့ဘလို့ဟုတ်လားဒါပေမဲ့လို့မမှတ်ပြန်ရင်လည်းတရားမဟုတ်ဘူးလို့နားတဲ့ကိုအလုံးလိုက်အခဲလိုက်ဝင်ထားတော့မမှတ်ဖဲကလည်းမနေနိုင်မှတ်ကြမရှုဖဲကလည်းမနေနိုင်ရှုကြမှတ်လို့ရှုလို့အိုးဝိတဝိသရာလေးရော့သွားတနည်းပြောပါဆိုအားဆိုင်မှုတွေရော့သွားပြီးတော့ဒီကမ္မထာအာယုန်နဲ့ဒီစိတ်နဲ့ဆုံးနေငိုပဲဘလောက်အေးချမ်းလိုက်တော့အဲ့ဒါကိုမကျေနပ်တော့ပြန်မှတ်ပြန်ဆင်းအဲ့ဒါနဲ့ပဲဘလောက်ပင်ပန်းနေတော့ဒီအဲ့လိုတွေဟိုလိုကောင်းမှမလားဟိုတို့တရားစခန်းမှာပဲခေါ်ချင်တာကိုယောဂီပဲကိုဟောတာကောင်းမလားမသိဒီလူတွေကြတော့ကိုယောဂီမဟုတ်ဘူးလေမဟုတ်ပါဘူးဟိုယောဂီရောဒီယောဂီရောစုံနေတာမှဒီဘုန်းကြီးနဲ့တွေ့တော့ဒီလိုဘုန်းကြီးနဲ့တွေ့တော့ဟိုလိုပါဒါမှကြိုက်တယ်လို့တူပါပဲဒီလမ်းမှာပဲသေချာကြည့်ပါတဝိတကံတဝိသရံဝိဝေကဇံပိတိဒုက္ခံပထမေဇာနံဥပတံပိဇံဥပတံပိဇံဝိဟရတိပထမဇာနဲ့နေပြီးနောက်ထပ်ဝိတဝိသရာဖယ်လိုက်ပါအဝိတကအဝိသနာဝိတဝိသရာ
မရှိတော့ဘူးဝိတဝိသဒယုံညာလို့မရှိတာလားသူ့လုံးမရှိတော့လို့မရှိတာလားသူ့လုံးမရှိတော့ဘူးလေဘာတော့ဝိဝေကစားဆိုတဲ့ဝိဝိစေဝကာမေဟိဝိဝိသအကုသလေဟိဓမ္မေဟိအကုသလေမဖြစ်ဘူးကိရိတနိဝရဏတွေလည်းမဖြစ်ဘူးဆိုမှတော့သူ့အလုပ်သီးခြားလုပ်เสียမလို့တော့သူကပါလေဒီအာယုံနဲ့ဒီစိတ်နဲ့ကိုကာထားတဲ့နိဝရဏကိုဖယ်ဖို့ဒီကမ္မထာအာယုံကိုမမြင်အောင်ကာထားတဲ့နိဝရဏကိုဖယ်ဖို့ဒီကမ္မထာအာယုံကိုစိတ်မရောက်အောင်ဖျက်ဆီးနေတဲ့ကိလေသာကိုဖယ်ဖို့သူဖယ်ပြီးပြီဆိုကြရသူ့လို့မရှိတော့ဘူးမရှိတော့ဗာလေးနဲ့ပဲနေရသည်ပီတိဒုက္ခဧကဂရနဲ့နေရသည်ဘာနဲ့နေရတယ်ဒီပီတိကဘာပီတိလဲလို့မေးရင်ဒုတိယဇံမှာကျတော့တမာတိဇံပီတိဒုက္ခစောစောကဝိဝေကဇံပီတိဒုက္ခအခုကတမာတိဇံပီတိဒုက္ခတမာတိရှိတော့ဘာလို့တမာတိရှိတာဝိတဝိသရာကြောင့်ကိလေသာនិဝရဏမရှိလို့ကိုတမာတိရှိနေတာတမာတိဇံပီတိဒုက္ခပီတိက2မျိုးဖြစ်သွားပြီပီတိကပထမတစ်မျိုးကကိလေသာនិဝရဏမရှိလို့ပီတိနောက်တစ်ခုကတမာတိကြောင့်ပီတိဘယ်ပီတိရဖို့ကောင်းဉာဏ်နဲ့စဉ်းစားပါဉာဏ်နဲ့စဉ်းစားလိုက်ပြောမရဆိုမရသာသမီရဲ့ခိုင်းနိုင်ရတဲ့သာသမီရဲ့ဘယ်သူပီတိဖြစ်သည်ခိုင်းလို့ရတဲ့သာသမီရဲ့ခိုင်းเสียမလို့တဲ့သာသမီရဲ့ဘယ်ပီတိကအရသာရှိသည်ဟဲ့ဒုတိယဇန်ရောက်သွားပြီဆိုရင်ဒီပီတိဟာခိုင်းเสียမလို့တဲ့ပီတိဘယ်သူကိုခိုင်းเสียမလို့တာလဲဆိုမိမိစိတ်မှာပီတိဖြစ်တဲ့ဒီပီတိဘာလို့ဖြစ်တဲ့ကိုယ့်ရဲ့စိတ်မှာပါတဲ့စိတ်တိတ်ဓာတ်ကလေးတွေကခိုင်းเสียဝိတ္တနဲ့တွန်းတင်เสียမလို့ဝိသရနဲ့တွန်းတင်เสียမလို့တော့ဘူးတော့ပထမဝိတ္တဝိသရကခိုင်းသမျှလုပ်တဲ့ကောင်နောက်တစ်ခါဝိတ္တဝိသရမို့ခိုင်းသမျှကိုမဟုတ်တော့ဘူးခိုင်းเสียကိုမလို့တော့ဘူးဆိုဘယ်တော့ရတာရှိတော့ဒီအဲ့ဒါတော့နားလေမလဲဒီလိုလေးတော့ဟောခွင့်ပေးကွယ်နော်နည်းနည်းလေးဟောချင်လို့ပါဒီလောက်ကလေးတော့ဝိတ္တလည်းမရှိဝိသရလည်းမရှိဇံဘက်ကအာယုံကမ္မထာအာယုံကိုတွန်းလည်းမတင်သုံးလည်းမသုံးတတ်ဇံဘက်ကသမထဘက်ကဝိပဿနာဘက်ကပြောရင်မှတ်လည်းမမှတ်ရှုလည်းမရှုပဲနေလို့ကတော့ဒီစိတ်ကခိုင်းနိုင်မရတဲ့စိတ်အကုသိုလ်စိတ်ပေါ့ဟုတ်လားအဲ့ဒီခိုင်းနိုင်မရတဲ့အကုသိုလ်စိတ်ထဲမှာဘယ်သူကဝင်သွားပြန်သေးလဲဆိုမောဟလို့ခေါ်တဲ့ဥပိ္ပခာကဝင်မြန်ရောမောဟကလည်းအကုသိုလ်လေမောဟဖြစ်လို့ရှိရင်ဥပိ္ပခာဝေဒနာပါတယ်လေဘာမှန်းကိုမသိဘာမှန်းကိုမလုပ်တဲ့မောဟတနည်းပြောပါဆိုရင်ကုသိုလ်မဖြစ်တဲ့မောဟတနည်းပြောပါဆိုရင်ကုသလေသူဓမ္မေသူနိခတ္တသန္တတာသူလည်းဥပိ္ပခာပဲဘာဥပိ္ပခာလဲဆိုမောဟဥပိ္ပခာကုသိုလ်မှန်လည်းမသိဘူးအကုသိုလ်မှန်လည်းမသိဘူးတနည်းပြောပါဆိုကုသိုလ်လောက်ရပြောရစိတ်ကူးရမယ်ကိုသူမသိတာဒီမောဟအဲ့ဒီမောဟကြီးနဲ့ပဲကုသိုလ်တရားတွေကိုပြစ်ချထားလိုက်တာအဲ့ဒီမောဟကလည်းဥပိ္ပခာပါပဲအဲ့ဒီဥပိ္ပခာကဒီကဝရိယစိတ်เสียမလို့တော့တဲ့ဥပိ္ပခာအစားဂျားဝင်ပြီးတော့အဲ့ဒါပြင်းကုန်တော့တာဖြစ်တတ်တယ်ဒါလေးတွေကိုနှစ်သက်တယ်ဒီလိုပြောတာကိုနှစ်သက်တယ်ဆိုရင်နှစ်ဖြန်ဆက်ဟောပေးမယ်ခုတနာကြီးထိုးပြီးပြည့်သွားပြီဒီဝိတ္တဝိသရာဖြစ်ရနေဝိတ္တဝိသရာမရှိတော့လို့ရှိရင်ပိဋိဒုက္ခနဲ့နေမယ်နောက်ပိဋိမရှိတော့မှဒုက္ခဧကဂရနဲ့နေမယ်နောက်ဒုက္ခအစားဥပိ္ပခာဝင်ပြီးဥပိ္ပခာဧကဂရနေမယ်ဘလို့နေသွားမလဲဆိုတစ်ခုစီကအခုသဘောပေါက်သွားပြီဝိတ္တဝိသရာနဲ့မှတ်ရတယ်ရှုရတယ်ဝိပဿနာဘက်ကဝိတ္တဝိသရာနဲ့တွန်းတင်ရတဲ့သုံးသပ်ရတဲ့သမထဘက်ကနောက်ကြတော့သမထဘက်ကဇံဒုတိယဇံတက်ခြင်းသူတို့ဘာလုပ်ရလဲဖယ်ရတယ်တတိယဇံတက်ခြင်းနဲ့ဖယ်ရတယ်သူတို့တွန်းတင်တဲ့ဟာရောက်ရင်ဇံတက်သွားမှလားရှောမှလားဇံရှောမှာပေါ့ပထမဇံထိပြန်ရောက်သွားမှာပေါ့ဒါမြင့်ဉာဏ်ဘက်ကပြန်ကြည့်ဝိပဿနာဉာဏ်ဘက်ကလည်းမှတ်နေရှုနေတယ်ဆိုတော့မမှတ်မရှုဘဲနဲ့တော့အထက်ဉာဏ်နေမပေါ်နိုင်ပါဘူးအထက်ဉာဏ်နေပေါ်လျက်သားနဲ့ဒီအာယုန်နဲ့ဒီစိတ်နဲ့ဆိုဖြစ်ချင်းပြက်ချင်းသဘောသူဆိုင်ရာတတ္တိအနိစ္စဒုက္ခအနတ္တတွေကိုမြင်နေတာကိုမှတ်နေအောင်မလားမှတ်နေရတဲ့အဆင့်မျိုးမဟုတ်တော့ဘူးရှုနေရတဲ့အဆင့်မျိုးမဟုတ်တော့ဘူးတကယ်အနိစ္စဒုက္ခအနတ္တမြင်နေရတဲ့အဆင့်ဟာမှတ်နေရှုနေစရာမလိုပဲနဲ့နေလို့ရတဲ့အဆင့်အဲ့ဒါကိုကမှတ်နေရှုနေကိုယ်စိတ်နဲ့ကိုယ်အနိစ္စလုံနေတာ
ကိုယ်စိတ်နဲ့ကိုယ်ဒုက္ခလုံနေတာကိုယ်စိတ်နဲ့ကိုယ်အနတ္တလုံနေတာကိုယ်စိတ်နဲ့ကိုယ်ပဲဖြစ်ဖြစ်လုံနေတာဟိုကဇန်လျှောတယ်လို့ဒီကညံလျှောရောအဲ့ဆိုဇန်လျှောနေတာများလားညံလျှောနေတာများလားဟမ်ဘာလျှောတယ်ဇန်လျှောလိုက်ဟာအဲ့လိုကြီးတော့မပြောပါဘူးနားလည်းပါသဘောပေါက်ပါဥပိ္ပခာကိုမနှင်းမနှောလှည့်လို့ဒီတိုင်းဆိုရင်တညကိုဝိသနာတစ်ခုမတော်နိုင်တော့ဘူးနော်ဟုတ်လားဒီဥပိ္ပခာပဲဆက်ဟောအောင်မှဖြစ်နေတာသဘောပေါက်လားဒီလိုလေးပြောတဲ့အခါမှာသူဟာသူမသိနေဘူးလားဝိတက်လိုသေးလားဝိသရာလိုသေးလားတွန်းတင်ဖို့လိုသေးလားမှတ်ဖို့လိုသေးလားတွားရင်လာရင်ထိုင်ရင်ရရင်လျောင်းရင်လက်လုံချီလောက်ကစပြီးမှတ်เสียမလိုတဲ့အဆင့်ဖြစ်အောင်ကြိုးစားကြပါအဲ့ဒါကြမှာဇန်ဆိုရင်လည်းဇန်တက်ပါတယ်ညံဆိုရင်လည်းညံတက်ပါတယ်တဲ့အဲ့ဒါကိုဥပိ္ပခာအစစ်မဟုတ်ဖဲနဲ့ဥပိ္ပခာအပြင်းသမားကကုသလေတုဓမ္မေတုနိခိတသန္တတာဆိုတဲ့အတိုင်းပြင်းတဲ့ဓာတ်တွေဝင်သွားရင်တော့လွတ်သွားဗျာပြင်းတဲ့ဓာတ်တွေဝင်သွားအောက်ထီလျှော့ကြတော့ဗာပြန်လို့ပြန်တစ်ခါမှတ်ပြန်တစ်ခါတွန်းတင်ပြန်တစ်ခါတွန်းတင်မှတ်ပြန်တက်သွားပြန်ဟောဥပိ္ပခာအပြင်းကဝင်မြန်ပြန်လျှော့ကြပြန်နဲ့လှည့်စားမိပါပြီကဲခြေနဲ့တော့လှည့်စားမိတာကိုယ့်ကိုသိပြီမလှည့်စားပဲနဲ့များတွန်းတင်သုံးသက်ရင်ကနေပြီးတော့ပထမဇန်ဒုတိယဇန်တတိယဇန်နေတက်သွားနိုင်တယ်လို့အားစိုက်မှုလေးနဲ့သုံးသက်မှုလေးမှတ်ရရှုရင်ကနေမှတ်เสียရှုเสียမလို့ပဲနဲ့သူပရမအာယုံကိုဒီဝိပဿနာဉာဏ်အစစ်နဲ့မြင်ပြီးတော့ယုံနာဓမ္မသင်္ခါရတွေရဲ့သဘောကိုအားစိုက်เสียတွန်းတင်เสียမလို့ပဲနဲ့ဉာဏ်နဲ့မျက်ဝါးထင်နေမြင်ပြီးတော့ဝိပဿနာဉာဏ်ရင့်တန်မဉဏ်ဖူဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းကဲအလုံးမဲ့မိမိတို့ပြုထားတဲ့